ဒီမလေးမိင်္ဂလာပါရှင်။ဟုတ်ကဲ့မိင်္ဂလာပါရှင်။မိင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဒီမလေးဒီနေ့မချင်းနဲ့ပြည်သူတွေပါလေ။ဆရာအခုဒီဆရာဆရာဝေဖို့ခိုင်းရေးသားထားတဲ့အဲတမီးရဲ့ကိုပိုင်တန်ဆင်ဖြစ်တဲ့အပြုံပြန်လေးဆိုတဲ့ချင်းလေးနဲ့တင်ဆက်ချင်ပါတယ်။ဟုတ်ကဲ့ပါ။ဒီမလေးရဲ့ပြည်သူဖွယ်ဖို့ကိုနားဆင်ခံတာအပေးပါခင်ဗျာ။ဟုတ်ကဲ့။နားဆင်ခံတာအပေးပါရစေရှင်။ဟုတ်ကဲ့ပါရှင်။ကျေးဇူးများကြပါရဲ့ဟုတ်ကဲ့ပါဒီချင်း